ဗုဒ္ဓံပုစေမိဓမ္မံပုစေမိသံဃံပုစေမိပူဇော်ပါယရှင်မြတ်ဖရာကျွန်တော်များပုံနဲ့တော်ဘေးရင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှဆရာထံဘေးရင်မဲအပရိသတ်ထမင်းရှောက်ခွနရသားသမားအားလုံးကိုစိတ်နှက်ဖြာကြားမှချမ်းသာပါသည်ကြောင့်ဆုံးမကောင်းဆုတောင်းမြတ်တာဟောတာအပ်ပါပဲဥစွာပဏမတန်ငင်းရွေသားသမီးများရဲ့ကံကြမှာကံစားတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားပါမယ်တန်ငင်းရွေသားသမီးများခင်ဗျာ2024ဖေဖော်ဝါရီလမှာဘေးကျနတ်ကျအခက်အခဲမြောက်များစွာရင်ဆိုင်ဖြစ်ရှင်ရတက်တက်လာတလာဖြစ်နေတယ်။လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာအကန့်ကဏ္ဍမှာလူလိန်လူညာခံရကိန်းတွေရှိတယ်။သတိလက်လွတ်လွတ်မရဘူး။အရှုံသောကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်စဉ်မျိုးနဲ့ကြုံတွေ့ရတတ်တယ်။ဇွဲကတော့ကောင်းတဲ့တတိကတော့ထက်မြတ်တဲ့ဇာတာရှင်တွေဖြစ်တယ်။ဖေဖော်ဝါရီလ10ရက်ကနေ16ရက်အတွင်းပထမပတ်ပြီးလို့ဒုတိယအပတ်လုပ်ငန်းရေးပိုင်းကပတ်သက်ပြီးခရူးစားရမယ်။လားလယ်ပိုင်းကစာတညက်တယ်။ဖေဖော်ဝါရီ10ရက်မှ16အတွင်းမှာလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းလုံဆောင်ပိုင်းနဲ့အထုခရူးစားရမယ်။ဈာမကြီးခါကိုက်ခါနာခါယုခါစစ်ခါဝေဒနာနဲ့ပတ်သက်တာပဲခရူးစားရမယ်။အထက်အလိုက်စာတော်ကုန်အလားကုန်ပစ္စည်းတွေပုံပစ္စည်းအယောင်းဝယ်ပင်ချက်မယ်။ငွေကြေးကိစ္စရတော့အောင်းမြင်မယ်လုပ်ငန်းစစ်ပွားဖြစ်မယ်နေတူနန်းတူတန်နင်းငယ်တွေသားသမီးနော်မိန်းကလေးယောက်ျားလေးမဆုံနေတူနန်းတူနော်ဘုံတော်ခုဘုံတော်ခုတန်နင်းငယ်တွေကိုတန်နင်းငယ်တွေသားသမီးများဟာဤလဖေဖော်ဝါရီအထုတရီလာဖေဖော်ဝါရီလာထက်မှာခိုင်ရန်ညင်ခုံပြိပက္ခတို့တရီပြုရမယ်အဲငယ်ရွယ်ပြူရွယ်သူတို့ရဲ့အရှိကံဇာတာလေးရတော့ကောင်းတယ်အရှိကံဇာတာပွင့်တယ်လက်ပွင့်မယ်လုပ်ငန်းစစ်ပွားအဆင်ပြေတယ်နည်းနည်းလေးတတိထားမှာကစိတ်မြတ်လက်မြတ်ဒေါသမြတ်ပြီးဆောင်ရွက်လို့မရဘူးဖေဖော်ဝါရီလ16ရက်နောက်ပိုင်းဖေဖော်ဝါရီလအကုန်အတွင်းမှာငွေကြေးကိစ္စရက်ရောင်းရေးဝယ်ရေးကိစ္စရက်တွေအောင်မြင်နိုင်မယ်လက်တလုံးမှာတော့စိတ်ပန်းလူပန်းဖြစ်မယ်လုပ်ငန်းရေးရောင်းရေးဝယ်ရေးကိစ္စရက်တွေတတိထားပြရမယ်ကယူဆိုင်ပေးဖို့လိုအပ်မယ်တတိထားပေးဖို့တတိပြုတ်ပေးဖို့တတိပြုတ်နိုင်ဖို့ဇာတိနာကနေမြတ်တာရက်ခံပြားစေလုံငန်းရေးပိုင်းအောင်မြင်မယ်ကုသကံကြမှာတို့တမှုထူကြမယ်အလူဒါနတွေလှူတာတန်းတာတွေကုသကံရေးတွေကောင်းမွန်လာမယ်လုံငန်းရေးပိုင်းနေ20ရက်နောက်ပိုင်း16 19နောက်ပိုင်းနေဆိုလို့ရှိရင်ဖေဖော်ဝါရီလအကုန်အတော်အတွင်းရောင်းရွေးဝယ်ကိစ္စတွေလည်းအောင်မြင်နိုင်မယ်လုပ်ငန်းရေးတွေလည်းအဆင်ပြေမယ်အထက်အလိုက်ရောင်းကုန်ပစ္စည်းကိစ္စရက်တွေအောင်မြင်နိုင်ဖို့ဆရာမြင့်တယ်နည်းနည်းလေးသတိပြုရမှာကဒေါသပေါက်ပွဲတာမျိုးတွေလူလိန်လူညာခံရတာတွေစိတ်ဒနာဝေဒနာဖြစ်စဉ်မျိုးတွေကြုံတွေ့ရခြင်းရှိတယ်ဖျားပူထွက်တာညာညာနဲ့ခရီးသွားလာတာဂယုဆိုင်ပေးရမယ်မလိုလားအဖေညာညာနဲ့ခရီးထွက်တာမျိုးတွေဖေဖော်ဝါရီလကိုသတိထားပေးရမယ်ရှောင်ကျင်ရမယ်ခါရူခါကြိုက်တာခါနာတာခါယူအစ်စ်တင်နဲ့ပတ်သက်တဲ့ကြားမကြီးကုသမှုခံယူရတာလေကြုံတွေ့ရခြင်းရှိတယ်တနင်္ဂနွေသားသမီးများနေတူနာတူတနင်္ဂနွေတို့နဲ့ဘုဒ္ဓကုလို့နဲ့ပရိပက္ခတို့ကြုံတွေ့ရတတ်လို့ခယူးဆိုင်ပေးဖို့တရေပြုတ်ပေးဖို့ဇာအနေနဲ့အထုမြတ်တာရက်ခံပါရစေနော်အကျိုးပေးကိင္ကနအဖြစ်ဖေဖော်ဝါရီလမှာကောင်းကျိုးပြုနိုင်တဲ့ကိင္ကနလေးကိင္ကနခုနှစ်ကိင္ကနသုံးညာကိင္ကနတို့ကောင်းကျိုးပေးမယ်ကောင်းကျိုးစီးပွားတို့ဖြစ်ထွန်းမယ်လုပ်ငန်းစီးပွားအဆင်ပြေမယ်ဖေဖော်ဝါရီလတလလုံးလုံးမွေးနေ့တော့တနင်္ဂနွေနေ့တွေမှာလုပ်ငန်းကြီးစီးပွားကြီးရောက်တာကဏ္ဍလေးတွေအဆင်ပြေအောင်လုပ်တနင်္ဂနွေနေ့မွေးနေ့တနင်္ဂနွေနေ့ကိုလက်ဖေးရရှုတစ်ခွက်နေဖျားကိုတော့၎င်းတနင်္ဂနွေဂျိုတောင်းဖျားစီတီနှုတ်တိုက်၎င်းရုံရုံချီချီလက်ဖေးရှုဈေးဆိုင်ကဝယ်ယူခြင်းဖြစ်စေမိမိနဲ့အိမ်မှာဖြောက်ပိတ်ကတ်လူချင်းဖြစ်စေပူဇော်ပေးပေးပါဤသို့ကတ်လူချင်းအားဖြင့်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းကြမ်းကြာနေတဲ့ကိစ္စရက်တွေလည်းအောင်မြင်နိုင်မယ်ဘေးကျန်းကျပ်ဖြစ်နေတဲ့အခက်အခဲဖြစ်နေတဲ့ကိစ္စတွေလည်းအောင်မြင်သွားမယ်သူများတိုက်ခိုက်တာပျောကားတွေစိတ်အနှောင့်အယှက်တွေလည်းကင်းစင်ဝင်မယ်ရုံရုံချီချီလေးဖေဖော်ဝါရီလတလလုံးလုံးနော်ပထမပတ်ဒုတိယပတ်တတိယပတ်ဖေဖော်ဝါရီတရက်ကနေဖေဖော်ဝါရီ29ရက်တလလုံးတော့အတွင်းထက်ပုံရုံချီချီလေးပုံမွေးနေ့နေ့
တန်နင်းငယ်တွေသားများတန်နင်းငယ်တွေနဲ့မိမိနေအိမ်တော်၎င်းဖျားစီတီလုံးနိုင်တော်၎င်းလက်ဖေးရှုကတ်လူပူဇော်ပေးပေးပါလို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံဖျားစီကံနေလက်တွေလုပ်ငန်းရည်တွေအစဉ်ပြေလာပါလိမ့်မယ်တန်နင်းငယ်တွေသားများအားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာပါစေလုံရင်စန္ဒာများတလုံးတဝပြည့်ဝနိုင်ပါစေလို့လည်းကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထောင်းရန်ကုန်မြို့တော်ကအထုဆုံးမကောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်တနင်္လာသားသမီးများခင်ဗျာဖေဖော်ဝါရီလတလလုံးမှာကံကောင်းတဲ့ခုနှစ်နင်းတန်ထက်ကတနင်္လာသားသမီးများနဲ့နော်ကံကောင်းစေတာကတောက်ကြသားသမီးများဖြစ်ကြတယ်ဖေဖော်ဝါရီလမှာကံနင်းတဲ့ဇာတာရှင်ညာတနင်္ငယ်တွေသားသမီးများဗုဒ္ဓဟူးတွေဖြစ်ကြတယ်ဒါကအကြောင်းအားလျက်စွာတောက်ခွေခြင်းရဲ့နင်းတန်မဟုတ်ခင်ကိုရှင်းပြတာနော်အဲ့တော့တနင်္လာသားသမီးများဟာဖေဖော်ဝါရီလမှာကံကောင်းမယ်ကံတို့လက်တော့ပွင့်လန်းတယ်မမျော်လင့်ဘက်မထက်မဖန်းတဲ့ကိုအံအောင်တင်းစရာဒီကုသကံတွေကောင်းပါမယ်ဖေဖွားတွေ၄ရက်ကြော်ပြီဆိုရင်ဖေဖွားတွေ၄ရက်နဲ့ဖေဖွားတွေ၂၀ရက်အတွင်းမှာငွေကြီးကြေးကြီးလုပ်ငန်းကြီးအဆင်ပြေမယ်ရုံပြင်ကဏ္ဍအမှုခင်းရင်ဆိုင်နေရလို့အတိုက်ခိုက်တွေကြုံနေလို့လုံငန်းကိစ္စတွေဖြစ်နေခဲ့လေကံကြမ္မာကံတရားကကောင်းချိုးပြုမယ်အဲလိုင်းလေးတွေရှဲလေးတွေအားပေးလိုက်ကြပါဦးနော်ဇာရက်ဒီဖေဖော်ဝါရီလခုနှစ်သားသမီးရဲ့ကာချာမှာဟော့စတာလိုက်လေးကိုကြည့်ရှုအားပေးပြီးတော့ like share လေးတွေအားပေးကြည့်ရှုကောင်းမဝင်ရောက်ရေးသားနေတဲ့သူတဦးချင်းတဦးချင်းကိုလည်းကျေးဇူးအထွတ်တန်တယ်နော်ဒီဖေဖော်ဝါရီလမှာတနင်္လာသားသမီးများလွန်ရင်စံတော်တွေပြေဝမယ်ပိုဝယ်ရှင်သားလေးတွေဝယ်ဖို့စိတ်ကူးထားတာလေးတွေရည်ရွယ်ထားတဲ့ကိစ္စအောင်မြင်မယ်အစစ်မပြေတာကတမီးစာရေးအစစ်မပြေဘူးနားလည်မှုလွဲမာတာထင်အောင်ထင်မှားဖြစ်တာဇကပရိပကဖြစ်တာစိတ်သဘောထားမတိုက်ဆိုင်မနဲ့လမ်းခွဲရတာမျိုးတွေကြုံတွေ့ရတတ်တယ်။နည်းနည်းလေးပရိပကဝင်နေစိတ်မရှမ်းမနေတွေဖြစ်ပေါ်တတ်တယ်။လုပ်ငန်းကြီးစီးပွားကြီးဇာတာဆက်ဆက်တာမှာဆိုလို့ရှိရင်ရောင်းလန်းဝန်လန်းကိစ္စတွေအိမ်ဆောက်ပစ္စည်းလုပ်ငန်းစောက်လုံကြီးကုန်မာပစ္စည်းအောင်မြင်မယ်။အုတ်ထုံတဲကြောင့်စသည်ဖြင့်ရောင်းကုန်ပစ္စည်းအယောင်တွင်ချက်မယ်။လုပ်ငန်းကြီးကောင်းမယ်ဈေးကောင်းတို့ရမယ်။အိုးအင်ချမ်းကြီးတိုက်တာအဆောက်အအုံကြောင်လာဝနာကိစ္စရတုအောင်မြင်မဟာတနင်္လာသားသမီးများပဲဖြစ်ပါလေ။နန်းနယ်လေးတနင်္လာသားသမီးများကြာမကြီးကံကြာမကြာမကြီးကံစားတာဆက်ဆက်တာမှဝန်ပိုက်အစာအိမ်အထုခရုစိုက်ပြရမယ်။အစာအိမ်တို့ဝန်ပိုက်တို့ကြာမကြီးစားတာဘိုင်းနဲ့ပတ်သက်ပြီးနည်းအစစ်မပြေဘူး။ကြာမကြီးနန်းနယ်လေးတရေပြုတ်ပေးရမယ်။ခရုစိုက်ပေးဖို့လိုအပ်တယ်။ဖေဖော်ဝါရီလေးရက်နဲ့ဖေဖော်ဝါရီ20ရက်အတွင်းမှာရောင်းရေးဝယ်ရေးကိစ္စတွေလုပ်ငန်းကိစ္စရတွေအောင်မြင်မယ်။အိမ်တော်ကြီးတမီးစားကြီးနည်းနည်းလေးကစောက်ကစားလေးမတိမမြတ်မပြည့်မလဲလေးကြုံတွေးဆုံသွေးရတက်လို့တရေပြုတ်ဖို့ကယူဆိုင်ပေးဖို့တရေပြုတ်နိုင်ဖို့ဆရာအနေနဲ့မြတ်တာရက်ခံချက်လေးအိမ်မဆိုးနနမတ်တက်တယ်နှလုံးသားအတက်ကိစ္စရက်တွေကြုံတွေးရတက်တယ်ဖေဖွားဒီလားကုန်ပိုင်းအတွင်းကိုလမ်းမရေထို့လူငွေကိစ္စအရှုပ်တရေထားပေးနိုင်ဖို့လိုအပ်မယ်ဖေဖွားဒီ27အကောင့်နေဖေပါလီလာကွန်အတွင်းလေးကိုအထုကယူဆိုင်နိုင်ဖို့တတိပြုပေးဖို့တော့ဇာတိညာကနေမေတ္တာရက်ခံချက်နဲ့နော်ဆရာရဲ့ဒီဘေဒီမေထမေရှင်တွေဝါသနာရှင်တွေထက်ကတနင်္လာသားသမီးရှိခဲ့တော့လေဆရာကိုဟောပြောသားတာလေးတွေကိုနားတော်တာဆင်ပြီးတော့ကံကြမ္မာအကောင့်အစို့အနေအမြင့်ဆောင်ရန်ရှောင်ရန်အကန့်ကာဏလေးတွေသိရှိရတာပေါ့နော်အရှိရက်ကိုခရီးလေးပါတွေမထွက်နဲ့အရှိပိုင်းအရှိဘက်အရှိဘက်ကိုသွားတာလာတာလေးတွေကယူဆိုင်ပေးရမယ်တတိပြုပေးဖို့လုံအပ်ပါလေလို့စံမြတ်တာရက်ခံပြစေအချိုးပေးကိင္ကဏ္ဍအဖြစ်ဇာတာဆဆက်တာမှာ6ကိင္ကဏ္ဍ9ကိင္ကဏ္ဍ5ကိင္ကဏ္ဍတို့အချိုးပေးမယ်6 9 5ဆိုတဲ့ကိင္ကဏ္ဍ3ခုဟာတနင်္လာသားသမီးကိုကောင်းချုပ်ပြုစေမယ်မင်္ဂလာဖြစ်စေမယ်စိန်နူရောင်ရွှေဝါရောင်အယောင်ကာလာတို့ကောင်းချုပ်မင်္ဂလာတို့ဖြစ်စေမယ်မိမိနေအိမ်မှာမလိုလားတဲ့အတော်ဆောင်ဖြစ်စီဖြစ်စောများရှိခရင်ပေပါဒီလာမှာဆုံးပေပါဒီလာကကံထူးချင်စားတာစင်ကံကောင်းနေအောင်မြင်မယ်ဆုံးဆုံးထားတာတွေပြန်ရမယ်ရောင်းရွေးဝယ်ကိစ္စရက်တွေလုပ်ငန်းကြီးပိုင်းငွေကြေးကိစ္စရက်နဲ့ပတ်သက်ပြီးအထုကံထူးချင်ဖြစ်ဖို့ဒီဖေပါလီလာမှာခုနှစ်နင်းတဲ့ထက်မှာနံပါတ်1ကံထူးချင်ဖြစ်နေတာတနင်္လာသားသမီးဒါတော့တနင်္လာသားသမီးများရဲ့ကံကောင်းခြင်းကိုပုံမို့ပြီးတော့ကောင်းမှုစေလို့တဲ့အတွက်ဖေပါလီတရက်မှာဖေပါလီ29ရက်တနင်္လာအပတ်စဉ်မိမိရဲ့နေအိမ်မှာတော့၎င်းဖျားစိတ်တိနိုင်တော့၎င်းလိန်မော်ကြီးတစ်ခွတ်မပြတ်မကွက်ကတ်လူပူဇော်ပေးပါ
လုပ်ငန်းရေးစီးပွားရေးအိမ်တွင်းရေးရောင်းလာဝန်လာကိစ္စရက်တွေလည်းသူဟာနဲ့သူအားလို့အစင်တဲ့ရှောင်းမော့ပြီးတော့ကံတို့လက်တို့ကောင်းမှုစိတ်ချပါလေနော်လုပ်ငန်းရေးပိုက်နေအဆက်ပြေချင်တယ်နည်းနည်းလေးအင်္ဂါသားသမီးစနေသားသမီးနဲ့ခန့်ရံဒေါသကိုရှောင်ချင်ပေးရမယ်တရေပြုတ်ရမယ်လိမ္မော်ရေးလေးမပြန်မကွာကတ်လို့ဖို့ဆော့ပေးပေးပါလို့ဇာအနေနဲ့မြေတားရခံပြရစေတဏ္ဍလာသားသမီးများတို့ရင်စန္ဒာများတလုံးတဝဖြေဝနိုင်ကြပါစေအင်္ဂါသားသမီးများခင်ဗျာ2024ဖေဖော်ဝါရီလရဲ့အင်္ဂါသားသမီးဇာတာဆတ်ဆက်တာအခိုက်မှဆိုရင်ဖေဖော်ဝါရီလ5ရက်ကနေ25ရက်အတွင်းမှာအတိုက်ခိုက်ကြားနေကိုအောင်မြင်ကြိုးစားသွားရလိမ့်မယ်ဘေးကျနှကြအခက်ခဲတွေကျဆိုင်ဖြစ်ရှင်းရမယ်ထင်မြင်ပဲမှမှုအချိန်ရေးအိမ်တွင်းရင်းမှာပြဿနာပရိပခကြုံတွေ့ခင်းတဲ့မှာပါဝင်နေတယ်အမုံခင်းကိစ္စပေါပေါက်တတ်တယ်မိသားစုအရှင်ဖိုက်တယ်ရံဖြစ်တာပြဿနာကိစ္စတွေကြုံတွေ့ရခင်းရှိတယ်ဖေဖော်ဝါရီလ2023-24-25-26မွေးဖွားတဲ့ဒိတ်ဇာတာရှင်နေ20ကျော်သက်30ကျော်သက်အထုတတိထားမယ်20ကျော်သက်30ကျော်သက်ဇာတာရှင်နေပို့ပြီးတတိထားမယ်ဂျိုစီဂျိုနဲ့ဂျိုကန်ရဂျိုရာတီနတ်ခတ်ရအင်္ဂါသားသမီးများဖေဖော်ဝါရီလလည်းပိုင်းမှာခါရံဒေါသပရိပကယံအထုကယုဆိုင်ဖို့လိုအပ်နေတယ်စပိတ်ဆိုင်ကဆက်ကရိယာအန္တရာယ်တောင်ကြုံတွေ့ရတတ်တယ်မလိုလားအပ်တဲ့လုံငွေပြဿနာကိစ္စတွေကြောင့်မှာဒဇာကံဖြစ်ရတတ်တယ်နာမည်အလွဲသုံးစားခံရတတ်တယ်ကိုချင်းတိတ်ခပိုင်းထိပါတာတွေကြုံတွေ့ရတတ်လို့အထုကယုဆိုင်ပြီးဖို့ဆရာအနေနဲ့မြတ်တာရက်ခံတယ်ဒါကျွန်တော်များပုံနဲ့တော့ပြီးရင်ဆရာနိုင်ထုံးကြီးတို့ချက်စစ်စစ်ထားတော့ဟောပြောချက်ဟောကိဖြစ်ပါလေအမားယုံများရှိခဲ့လို့စိတ်ဆိုးမှန်ဆိုးဖြစ်ခင်လေဖွင့်တော့ပြေးပြပါတရေပြူနိုင်ဖို့တရီထားပြေးဖို့တရီပြူဖို့စောင်းရံချောင်းရံဂယုပြူနိုင်ဖို့မွေးနေ့ဆန်စာတာရှင်နေတရီပြူနိုင်ဖို့စားနေတဲ့မြတ်တာရက်ခံပြီးတော့ဆွေးနွေးဟောပြောထားတဲ့ဟောပြောချက်တာလည်းဖြစ်ပါလေအင်္ဂါသားသမီးခင်ဗျာဇာတာပရိသားသမီးစနေသားသမီးခန်းရံတော်သားကိုလက်တရီထားကြာတာပရိစ္ဆေနဲ့တဟဆတာမတိမမြဖြစ်ရတတ်တယ်ခယူးဆိုင်ပေးပါလို့ဆာမြတ်တာရခဗျာစေနော်ဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးပေးမယ်အကြောင်းတရားတွေထဲမှာဆိုရင်ကျမ်းမာရေးနာမျက်စိမျက်စိနာတာနာကြိုက်တာလို့ကြုံတရားတတ်ပါတယ်အကျိုးပေးကိင္ကဏအဖြစ်နဲ့ကိင္ကဏနဲ့ကိင္ကဏခုနဲ့ကိင္ကဏကိုကဏတို့အကျိုးပေးမယ်နဲ့ကိင္ကဏခုနှစ်ကိင္ကဏဘုဂဏံတို့ကောင်းချို့ပြုမယ်မလိုလားဖက်မြောက်ဖက်အရှိမြောက်ဖက်ခရီးသွားတာလာတာဂယုစိုက်ပြရမယ်ထုံနေရထုံအယက်ဒေတာအယက်ဆုဆုအယက်ပိုင်းဒေတာထုံဒေတာအချိုးပြုခြင်းမရှိပါကောင်းလားခရီးရေလန်းခရီးအကြောင်းကိစ္စကြီးငယ်မရှိပဲမသွားကောင်းတော့ဘဲစမထွက်ရကောင်းချို့မဖြစ်ဘူးရန်လိုတဲ့ရန်များပဲမလိုလားအတပ်ပေါက်ပေါက်နိုင်တယ်မိသားစုညီကောင်မတော်မအမီးနဲ့အဖားနဲ့ညီကိုချင်းပရိပခအမကြုံပေးရတတ်တယ်အဲ့တော့အင်္ဂါသားသမီးများနည်းနည်းလေးတတိထားပေးရမယ်ဂယုဆိုင်ပေးရမယ်ကံနှိမ့်နဲ့အစက်ကံနှိမ့်နဲ့ဇာတာရှင်အကံကံလာထမ်းမှာပါဝင်နေလို့ကျွန်တော်များမြတ်တာရက်ခတ်ပါတယ်မိမိတို့ရဲ့ကံကြမှာကံဇာတာကံနှိမ့်နေတဲ့ကံဇာတာလေးတွေမှာအညာကလေးတွေဘေးဆိုးရန်ဆိုးလေးတွေကင်းစိတ်လို့တဲ့စေတနာဖြစ်မိမိတို့ရဲ့လုံလန်းရေးစိပွားရေးကံနေလက်တွေဖွင့်ဖို့အတွက်အားကြောဖြင့်ဆုံးကပ်ပြီးတော့နေအိမ်ဖျားကိုတော့၎င်းအိမ်ငါချိုတောင်းလိုက်တော့၎င်းကတ်လို့ပူဆော့ပေးပေးပါအားကြောဖြင့်ထမင်းစွန်လေးကိုကတ်လို့ပူဆော့ပေးပေးပါဒါဆိုလို့ရှင်ကန်စာတာကန်နေနာလေးတွေကန်ဆိုးတာလေးတွေအတော့အတန်ပြေပြောက်မယ်လုံနိုင်ကြီးတို့လည်းအစင်တရင်တို့ပြေပြောက်လာပါလိမ့်မယ်လုံရင်စာတာများတလုံးတော်ဝဖြေဝနိုင်ပါစေလို့ကျွန်တော်များပုံနဲ့တော့ပြီးတဲ့ဆရာနာထွန်းမအိမ်ငါသားသမီးကိုစုံမကောင်ဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါဆက်လက်ပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးသွားမယ်နေနဲ့လေးကတော့ဗုဒ္ဓဟူသားသမီးများရဲ့ကံကြမ္မာကံစာတာဟောစတန်လေးပဲဖြစ်ပါတယ်မင်္ဂလာပါဗုဒ္ဓဟူသားသမီးခင်ဗျဗုဒ္ဓဟူသားသမီးကံကြမ္မာကံစာတာဆက်ဆက်တာခိုက်ပါဖေဖော်ဝါရီလ19ရက်ကနေဖေဖော်ဝါရီ29လောက်ကုန်မိုက်မှကံတောင်းနိုင်မယ်အနေထားဖြစ်တယ်ရှေ့ပိုင်းလေးတွေမှာလွယ်လွယ်ချော်ချော်လေးတွေဖြစ်တတ်တယ်ပထမပတ်ဒုတိယပတ်တတိယပတ်အစစ်မပြေဘူးစရုပ်ထအပတ်
လာကုန်ခါဒီကာလလေးမှာငွေကြီးလုပ်ငန်းကြီးရောင်းရည်ဝယ်ရည်တွေအဆင်ပြေနိုင်မယ်လုပ်လေကိုင်းလေလိုက်လေပြင်မှန်းလေးဖြစ်တတ်တယ်အဲ့တော့ပေါ်ပေါ်ပါပါလေးနဲ့ဖြည်းဖြည်းမှန်မှန်လေးလုပ်သွားမှတော်ရုံကြမယ်ကိုကိုကိုလည်းစိတ်ထင်းရမယ်အလောက်တကြီးလည်းမဆောင်ရွက်သင့်ဘူးစင်ကြင်တော့တရားလေးနဲ့စဉ်းစားချင်းချိန်ပြီးမှဆောင်ရွက်ပါစိတ်မြတ်လက်မြတ်ရင်စုံချုံနေနာမှုကြုံမယ်ပထမပတ်ဒုတိယပတ်တတိယပတ်ဖေဖော်ဝါရီ1ရက်မှဖေဖော်ဝါရီ20ရက်အတွင်းကတော့ညနေဖေဖော်ဝါရီ19 20ကနေစပြီးတော့29လောက်ကုန်အတွင်းတော့လုပ်ငန်းစီးပွားရောင်းလန်းလုပ်ငန်းရည်တွေတွားနေတော့အဆင်လေးတွေပြေးလာမယ်အကြမ်းမရေးစာတမှာခြေထောက်လက်လက်ခိုင်းပြီးတော့ခြေထောက်ခိုင်းပြီးတာနေပေါပေါတက်တယ်ခြေထောက်နဲ့လက်ထိကအနာတရားသွေးထွက်တန်ရုံတို့တရေပြူရလိုက်တယ်ခရူးဆိုင်ပေးဖို့လိုအပ်တယ်ကောင်းရွယ်ရဲ့ကိစ္စတွေမှာဇာတာဆက်ဆက်တာမှာဆိုလို့ရှိရင်အမှုပညာလုပ်ငန်းစာပေရောင်းရွယ်ရေးတွေပုံပစ္စည်းစာရေးကရိယာရောင်းရွယ်ရေးကိစ္စတွေသူ့ဟာနဲ့သူအဆင်ပြေလာမယ်လုပ်တဲ့ကိန်းတဲ့အင်တာဗျူးလုပ်ငန်းစဉ်အောင်မြင်လာမယ်အလုပ်ကိန်းနဲ့ရှိလို့စိတ်တက်ကြဆင်းနေတဲ့သူတွေလုပ်ငန်းကိန်းကနေပြောလဲအဆင်ပြေလာမယ်အလုပ်ကိန်းအခွင့်အလမ်းတွေလဲကောင်းကျိုးတွေပေးလာမယ်နန်းနေလေးတရေပြုတ်ပြရမှာတန်ဖိုးကြီးပစ္စည်းပစ္စောပျောက်ပြက်ပစ္စည်းလားစာရွယ်စာတန်းကိစ္စရက်တွေတရီထားရမယ်။နည်းနည်းလေးအစာအတော့အော်အန်ငုံမောတာအစာမတာတို့ကြုံပေးရတတ်လို့နည်းနည်းလေးခရူးဆိုင်ပေးရမယ်။စိတ်မြလက်မြဒေါသမမြတ်မင်းအောင်တရီထားပေးရမယ်။လုံမဲ့ရောင်းမဲ့ဝဲမဲ့လုံမဲ့ဆိုစင်စားရှင်းချိန်ပြီးမှဖြည်းဖြည်းမှန်မှန်လေးလောက်သွားနိုင်ရင်ပုံမော်ပြီးအောင်မြင်မယ်။ပို့ပြီးဇာတာလေးတွေကောင်းမွန်လာမယ်။ပုံမော်ပြီးဇာတာလေးတွေကောင်းမွန်မယ်။အချိန်ကြီးအခွင့်အခါကိုရောက်ရှိလာမယ်။ဇာလီနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှိရင်တရီပြုရမှာကနော်လေတုဏ္ဏတုဘုဒ္ဓဟုဘုဒ္ဓဟုသာသမိစက်နေသာသမိတို့ ਨੇ ခញ្ញပရိပကမဖဖသတိထားမယ်ငယ်ရွယ်ပြိုရွယ်သူတို့ဘုဒ္ဓဟုသာသမိများရာဟုဖာသမိများအရှိကံတို့ကောင်းမယ်နှလုံးသားရေးကံစာတာတို့အစင်ပြေမယ်အရှိစစ်အရှိမှမေတ္တာစစ်မေတ္တာမှန်တို့လည်းကြုံတွေ့မယ်မိမိအရှိပရဝတ်လောက်တာရှိရေးတောင်းခန္ဓာနော်ဟိုပြောမယ်ဆိုလို့ရှိရင်ရေရွယ်မျှော်မှန်းသူတို့တိုက်တိုက်ဆန်ဆန်လက်ဆက်ခွင့်လက်ထပ်ခွင့်အရှိဦးကြုံတွေ့ခွင့်အရှိကံစာတာကောင်းမွန်ခြင်းအခွင့်ကဏ္ဍကိုရောက်တဲ့နိဒန်တွေကတော့ဖေဖော်ဝါရီလမှာဘုဒ္ဓဖူသာသမီးတွေဖြစ်ပါတယ်အရှိကံကောင်းတဲ့နိဒန်စာတာရှင်ဟာဘုဒ္ဓဖူသာသမီးဖြစ်တယ်ဂျာမားရေးပိုင်းညာပတ်သက်ပြီးဆိုရှင်ရှေတောက်လက်အထူးဂရုစိုက်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံတယ်ရောင်းရွေးရေးကိစ္စတို့လည်းအတော်အတန်လေးကောင်းမွန်လာမယ်အချုပ်ပေးကိင္ကဏ္ဍအဖြစ်တက်ကိင္ကဏ္ဍရှစ်ကိင္ကဏ္ဍတုံညာကိင္ကဏ္ဍတို့အကျိုးပေးပါလိမ့်မယ်တကိင္ကဏ္ဍရှစ်ကိင္ကဏ္ဍတုံညာကိင္ကဏ္ဍအကျိုးပေးမယ်အယောင်ကာလာတို့အဖြစ်အဖြူယောင်အနီယောင်အယောင်အသွေးတွေအကျိုးပြုလာပါလိမ့်မယ်ကောင်းကျိုးပြုမယ်အစင်တရေတို့ဖြစ်ပါမယ်ဖေဖော်ဝါရီလမှာကံကောင်းခြင်းလုပ်ငန်းရေးစီးပွားရေးရောင်းရေးဝယ်ရေးတွေကိုလုံနေတဲ့လုပ်ငန်းရေးတွေဖေဖော်ဝါရီလထဲမှာကံပွင့်အောင်လက်လေးတွေစမ်းလေးတွေကောင်းမွန်လာအောင်လူရှိလူခံလေးတွေခင်မိမိတ်ဆွေသူတို့နဲ့ပေါပေါချင်းကံကောင်းစေဖို့အတွက်ဖေဖော်ဝါရီတရက်မှဖေဖော်ဝါရီ29ရက်မွန်းနေ့ဗုဒ္ဓဟူးနေ့အပတ်စဉ်တော်၎င်းပထမပတ်ဒုတိယပတ်တပတ်ပတ်တော်၎င်းမွေးနာတော်ဗုဒ္ဓဟူးချုပ်တော်၌ဖျားစိတ်တည်တော်၎င်းနေအိဖျားတော်၎င်းတခွားမွေကတ်လူပူဇော်ပေးပေးပါလို့ဆရာတင်ညာခန်းနဲ့မေတ္တာရက်ခံပါရစေတခွားမွေတလုံးခွဲစိတ်ဖြာပြီးဗကံများနဲ့တင်ပြီးကဲ့လို့ဟူဆောင်ပေးပေးပါဆုံးတဲ့အခါမှာခင်မရင်းတဲ့သူများအားလုံးမိသားစုဝင်များစသည်ဖြင့်ဝင်ငါပေးလို့ရပါတယ်တမဟုတ်ဗုဒ္ဓဟူးချုပ်တော်မှာကဲ့လို့ဟူဆောင်ခဲ့လို့ရပါတယ်ဗုဒ္ဓဘုရားသမီးများလောရင်စံတာများတလုံးတော်ပြေဝနိုင်ပါစေကြောင်းကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာရနိုင်ထမအထုဆုံးမခွန်ဆုတောင်းမြတ်တာကိုသာအပ်ပါတယ်မင်္ဂလာပါဆက်လက်ပြီးတော့ကျွန်တော်များပေါင်းတော်ဗေဒင်းဆရာညာနဲ့ထွက်အနေနဲ့ဆွေးနွေးဟောပြောပေးပါမယ်နိနန်လေးကတော့ဂျာတာပတိသာသမီများရဲ့ကံကြမှာကံစာတာဟောစတန်လေးပဲဖြစ်ပါတယ်မင်္ဂလာပါဂျာတာပတိသာသမီများခင်ဗျာဂျာတာပတိသာသမီများကံကြမှာကံစာတာဆက်ဆက်တဲ့အခိုက်မှာဖေဖော်ဝါရီလမှာအသင့်အတင်းတော့ပဲအစဉ်ပြေတဲ့ဇာတာရှင်ဖြစ်တယ်စိတ်တက်ကြဆင်းတတ်တယ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးကြောင့်တရားတတ်တယ်တနည်းအားဖြင့်လုံဆောင်လို့တဲ့လုပ်ငန်းကတခုလုံဆောင်ရတာတခုဖြစ်ရတတ်တယ်။ရင်းနှီးမြုံနှံ့မှုမလုံသိမ့်မှုလက်လို့စပ်ပဲဂရီမပေးရလမ်းပတ်ရေးထိုးမလုံရအရှုပ်ကိစ္စရက်တည်းမှာ
လုပ်ပြီးမှအမားတွေဖြစ်သွားတတ်တယ်။ဒါကြောင့်အတော်အတန်စဉ်စားချင်းချိန်ပြီးမှတတိထားပြီးဆောင်ရွက်ဖို့အထုအထုဆာမေတ္တာရက်ခန့်ချက်နဲ့ဘာအတွက်လဲဘာကြောင့်လဲပြဿနာပရိခခညောင်များစွာဖြစ်ရှင်ရခိုင်းထဲမှာပါနေတာကဇာတာပရိသာသမီများဖြစ်နေတော့ပါဇာတာပရိသာသမီများဝဲပွားနေတဲ့အိမ်ဆောင်ရေးသိမြတ်မယ်အခန့်စိတ်အခန့်မတင်မနဲ့ဝဲပွားနေတဲ့အိမ်ဆောင်ရေးသိသိမြတ်မြတ်ပြည့်ပြည့်လဲလဲတွေဖြစ်မယ်အိမ်ဆောင်ရေးနဲ့ပတ်သက်ပြီးတော့အစစ်မပြေတဲ့ဇာတာပရိသမီးသာသမီတွေအတွက်ဝမ်းစားစရာကတော့သိမြတ်မယ်ပြေလည်းမယ်အကျိုးထုတ်မယ်အစဉ်ပြေမယ်ရုံရောက်ခဲရောက်ကိစ္စရက်တွေဖြည့်ရှင်ရတာတွေဖေဖော်ဒီလမှာမရှိဘူးသိမြတ်မယ်ပြေပြေလည်းလည်းအကျိုးထုတ်စေမယ်ဇာတာပရိသားသမီးကကန့်ချမှာဖြစ်တယ်ဇာတာပရိသားသမီးခင်ဗျတနန်းလာသားသမီးတန်နင်းငယ်တွေသားသမီးတို့ ਨੇ တဟဆတ်တသိမြတ်နိုင်ခြင်းမရှိဘူးတန်နင်းငယ်တွေတနန်းလာပရိဘခကြုံတွေ့ရတတ်တယ်ဒါကြောင့်စိတ်အခမ်းမသိရင်တန်နင်းအဖြစ်လောက်တာတိုင်တဲ့နေရာမှာဣနေနလေးတွေသတိပါမယ်အနောက်ဖက်အနောက်တောင်သွားရလာတာဂယုစိုက်ပြရမယ်ဂျာမိုင်းဇာတာမှာဆိုလို့ရှိရင်ဇက်ကြောအုံနောက်ကြောအာယုံကြောသွေးရုံနဲ့ပတ်သက်တဲ့ကြာမကြီးကုတာရတာခံယူရတာညကြုံတရတတ်တယ်ဒါကြောင့်ကြာမကြီးပိုင်ကိုနက်နက်လေးကြိုးဆိုင်ပေးဖို့တရေပြုတ်ပေးဖို့ဆာမေတ္တာရက်ခတ်တယ်အကျိုးပေးကိင္ကနာအဖြစ်အကျိုးပြုတဲ့ကိင္ကနာအဖြစ်၃ကိင္ကနာ၅ကိင္ကနာ၃ညာကိင္ကနာအကျိုးပေးမယ်ရက်ကာလဇာတာဆတ်ဆက်တာမှာဆိုလို့ရှိရင်ဖေဖော်ဝါဒီလဖေဖော်ဝါဒီလ73ရက်ကနေဖေဖော်ဝါရီ28ရက်ဒုတိယအပတ်လားလဲပိုင်းဒုတိယအပတ်ကနေတတိယအပတ်ဇာကာလနန်းနယ်လေးစာတာညနေပထမအပတ်ဒုတိယအပတ်အဆက်နေတယ်ဒုတိယအပတ်နောက်ပိုင်းဒုတိယအပတ်တတိယအပတ်ကိုခရူးဆိုင်ပေးရမယ်နန်းနယ်လေးကျောင်းမဆလို့ရှန်ကန်နေနဲ့နေနာထက်မှာပါဝင်နေစေဖြစ်နေတယ်ဇာတာရှင်ဖြစ်နေတဲ့ဇာတာပရိသတ်သူတွေခရူးဆိုင်ပေးဇာနေနဲ့မေတ္တာရက်ခံပါရစေဇာတာပရိသတ်များခင်ဗျဖေဖော်ဝါရီလမင်းမီကံကြမ္မာကံစာတာလေးတွေကောင်းမှုစေလို့တဲ့အတွက်မွေးနေ့ဇာတာပရိနေတော့၎င်းဖျားစေခြင်းနှုတ်လိုက်တော့၎င်းစီယိုတပကံများကတ်လို့ပူဆော်ပေးပေးပါဗနီယာဖြင့်ခင်မရင်းနေသူတို့ကိုစီယိုမေတ္တာလက်ဆောင်ပေးတာလည်းရပါတယ်เนาะဖျားမှာလည်းကတ်လို့ပူဆော်ပေးပေးပါနေအိမ်ဖျားမှာပဲဖြစ်ဖြစ်လောက်ကြီးကရင်သွားလို့နာလို့ဖျားစေခြင်းကိုပြမြော်လို့ဇာတာပရိဂျိုထောင်းကိုရောက်ခဲ့ရင်မွေးနေ့နေ့တော့၎င်းတလလုံးလုံးထဲမှာဘုရားစေတီကိုသွားဖြစ်ခဲ့လို့တော့၎င်းဇီးယုံတပတ်ကံများပူဇော်ပေးခြင်းအဖြစ်အခက်ခဲလေးတွေဘေးကြက်နန်းကြက်ကြုံနေတဲ့ပြဿနာလေးပြေပြောပါစေကြောင့်ဆုတောင်းပြီးလို့ပြပါကံကြမ္မာကံစတာအခိုက်အတက်မှာမမြင်နိုင်တဲ့နတ်ဒေဝတာတွေရဲ့စောင်းချောက်ခြင်းဖိမာခြင်းမိမိစေတနာမိမိကိုပြန်လည်ကောင်းကျိုးပြုခြင်းကံကံရဲ့ကြောကံကြမှာကံစတာကံပွန်းလပ်ပွန်းကောင်းမှုချင်းကြောင့်ဘေးဆိုးရန်ဆော့အန်စဲဆိုးတွေကြော်လွားနိုင်စေမယ်အခက်ခဲတွေဖြစ်ပြောင်းမယ်ယုံယုံကြည်ကြည်လေးလေးလေးလက်နက်နဲ့လှုပ်ပေးဖို့ကျွန်တော်များပုံနာတော်ပြီနဲ့စာရမ်းနဲ့ထမအထူးမြတ်တာရက်ခတ်တယ်နော်ဒါဆိုလို့ရှိရင်ဘာဒီကံထုမလဲဘယ်လိုအခြေအနေတွေကြုံတွေ့မလဲဆိုတာလက်တွေ့တိတိတသာအကျိုးထုလေးတွေဖြစ်ပေါ်လာပါလိမ့်မယ်ဇာတာပရိသတ်များအားလုံးကိုစိတ်နှပြကြမ်းမချမ်းသာပါစေကြောင်းအထုဆုံးမကဆိုတော့မြတ်တာဘုရားပါပဲမင်္ဂလာပါဆက်လက်ပြီးတော့ကျွန်တော်များပုံနာတော်ပေးတဲ့ဆရာနိုင်ထွန်းမတောက်ကြသတိမြရဲ့ကံကြမ်းမကန်စာတာဟော့စတန်လေးကိုဆက်လက်ဆွေးနွေးဟောပြောပေးသွားမယ်2024ခုနှစ်ဖေဖော်ဝါရီလမှဒုတိယကံစာတာကံကောင်းသုံးစာတာရှင်ဒုတိယတောက်ကြသတိမြရေဖြစ်ပါတယ်ဟေကင်းကောက်ကိုဆက်ကြိုပြီးတော့ post တင်လိုက်သေးတယ်ဖေဖော်ဝါရီလမှာတန်ကောင်းတဲ့စာတာရှင်တွေတန်နေတာနဲ့တောက်ကြသားသမီးဖြစ်ဤဆိုပြီးစတင်ထားလိုက်သေးတယ်တောက်ကြသားသမီးတွေဒုတိယကံကောင်းရှင်လုံးဝကံကောင်းမဲ့ကံထိုးရှင်တွေဖြစ်တယ်ကံကောင်းစေလို့တဲ့နော်တကယ်လည်းခုနကသားသမီးလုံးကံကောင်းစေလို့တယ်သို့တော့ญาတိဂျိုစီဂျိုခွေနေတွက်ချက်စစ်စစ်တာမှာဘယ်နည်းနဲ့ဘယ်စာတာရှင်ကြီးလိုက်တာမှာဆိုလို့ရှင်တန်နေတာကပထမတောက်ကြကဒုတိယဖြစ်စရာအနေနဲ့တွေးမြင်လိုက်တယ်။တောက်ကြသားသမီးခင်ဗျာကံစားမဲ့ခြေထီနှလုံးသုံးလုံးကံကြမှာကံကောင်းခြင်းအကန်းကိုရောက်ရှိလို့လာနေတဲ့ lucky mass ကဲ lucky လာနေတလားပေါ့ mass ကောင်းချိုးပိမ့်မဲ့အခွင့်ခါအချိန်ခါလေးပေါ့ကောင်းချိုးထုမဲ့အစင်ပြေးစေမဲ့တတိပြုပေးရမှာက
နမြောလည်းပဲလုံမေးပြဿနာဖြစ်ရှင်းရတာကိုပြဿနာမဟုတ်ပဲသူတဘာပြဿနာကိစ္စအာမခံသတိလာနမရေးထိုးဖို့အကူကြီးတောင်းတာဝေးကြီးအခက်ခဲနပူနဆာလုပ်တဲ့ကိစ္စတွေပရိထားပေးရမယ်တတိပြုရမယ်စေတနာမလွန်စေနဲ့ပုံပုံနဲ့နဲ့ပြပြတတပြောစရာဆိုစရာရှင့်ပုံပုံနဲ့နဲ့ပြောပါအာနာတာမပြောရတာမဖြစ်စေနဲ့ဒါဆိုရင်ဒုက္ခကြောင့်နိုင်ဖို့ဇာနေနဲ့တွေးမြတ်ထားတယ်ဖေဖော်ဝါရီလ၈ရက်ကနေဖေဖော်ဝါရီလ23ရက်အတွင်းမှာဇာတာရက်ကညံ့နေတတိထားတဲ့ဖေဖော်ဝါရီပထမဖက်ပြဿနာမရှိဘူးဖေဖော်ဝါရီလကုန်ရက်သိပ်ပြဿနာမရှိဘူးပထမဖက်ဒုတိယဖက်ကာလရက်ကလေးအထုတ်ကြိုးဆိုင်ပြတာငွေလိမ်ငွေညာခံရတာရောင်းဝယ်ရောင်းမဝယ်မပြတ်တာတတိထားပေးရမယ်တနည်းအားဖြင့်အရှိတောင်တော့အရှိရဆွတ်ဆွတ်အရှိပိုင်းသွားရလာလာကယူဆိုင်ပေးဖို့လုပ်မယ်တတိလည်းပြုပေးရမယ်ဂျာမိုင်းစာတာမှာဆိုလို့ရှိရင်အစုပ်လေထိုးလေအောင်နှလုံးသွေးကြောခြင်းထို့ယောဂလေးတွေကယူဆိုင်ပေးဖို့လုပ်မယ်အမျိုးသမီးယောဂတတိထားပေးဖို့ဆရာလေးနဲ့မြတ်တာရက်ခတ်တယ်ကံကောင်းမယ်ဆုံးယုံနာတွေပြန်ရခြင်းတွေရှိတယ်လုံငန်းစီပါတွေကောင်းမှုမှာตาရည်တမီးလိုနဲ့ပတ်သက်ပြီးတော့ပို့ပင်တော့ကားလိုနဲ့ဖြစ်တတ်တယ်။ตาရည်တမီးရေဆုံဆုံးမရတာတော့စကားဆိုစကားနားမထောင်တာစိတ်ပန်းလိုပန်းဖြစ်တဲ့လာလေးတလာနဲ့ဖြစ်နေတယ်။ပြောဆိုဆုံးမရခက်တဲ့အရှင်တွေတို့ရင်ဆိုင်ရခင်ရှိတဲ့အတွက်နည်းနည်းလေးကယူဆိုင်ဖို့တရေပြုတ်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်။ကံကောင်းဖို့လုံငန်းစီပါတွေဖြစ်လာဖို့ကိုယ့်ရဲ့စိတ်ကူးထားတဲ့အကြံစီတွေရည်ရွယ်ချက်တွေကောင်းကျိုးလေးတွေဖြစ်လာဖို့အတွက်ဆရာအနေနဲ့ကြရအကောင်းလေးတစ်ခုကိုညွှန်ကြားချင်ပါလေ။မွေးနေ့တောက်ကြနေ့မိမိနေအိမ်တော်၎င်းဖျားစေတီတောက်ကြချိုးတောင်းတုံးလိုက်တော်၎င်းဘဲတံပေါက်တပကံမြလှုပ်ပေးပါတော့မဟုတ်။တန်ဃာတော်တော့မဟုတ်ပါတိလားရှင်ဆရာလေးမရှိရှင်ရဖန်ပါသူတို့ဘဲတံပေါက်တပွဲလှုပ်ဒန်းလို့လည်းရပါလေ။နေအိမ်မှာဘဲတံပေါက်ရှက်ပြုတ်ကတ်လို့ပူဆော်လို့လည်းရနိုင်ပါလေ။ဒါဆိုလို့ရှင်ကံပွင့်မဲ့လုပ်ငန်းစီးပွားအဆင်ပြေမယ်ကုသိုလ်ကံတို့ထူးခြားမယ်လုပ်ငန်းရေးအဆင်ပြေမယ်တန်ငင်းတွေသားသမီးဗုဒ္ဓကုသားသမီးရံကိုဆောင်ရမယ်တန်ငင်းတွေဗုဒ္ဓကုလို့နဲ့တဟာစတာမတိမမြတ်မပြေမလဲတို့နဲ့နဲ့ကြုံတွေ့ရတတ်တယ်ခါတိတာပြဿနာပရိဘကဖြစ်တာနေပြီမကြုံတွေ့ရလိမ့်အောင်ကယူဆိုင်ပေးဖို့ဆင်အားနေနဲ့မေတ္တာရက်ခံပြစေအနီယောင်အနဲ့ယောင်ဝင်းနေတောက်ကြနေဝစ်ဆင်ကျင်နဲ့နဲ့ဆောင်ကျင်ပေးပေးပါတရေပြုတ်ဖိတ်ပါမလိုလားတဲ့တတနာပရိပခါလေးညုံတွေးရင်ဆိုင်ရတက်လို့တတိပြုတ်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံဖျားစေအချိုးပေးကိင္ကဏအချိုးဖြူစေမဲ့အချိုးပေးမဲ့ကိင္ကဏနေနှစ်ကိင္ကဏငါးကိင္ကဏ၆ကိင္ကဏတို့အချိုးပေးမဲ့နေငါး၆ကောင်းချိုးပေးမဲ့ဖေဖွာဒီလိုက်ကံထူးစေမဲ့အချိုးပေးကိင္ကဏတို့ဖြစ်ပါလေတောက်ကြတောက်များအားလုံးလုံရင်စန္တာများတစ်လုံးတစ်ပါးပြေဝနိုင်ပါစေလို့ကျွန်တော်များဖုံးနေတော်ပြီးတဲ့ဆရာနဲ့ထမအတူဆုံးမကောင်ဆုတောင်းမြတ်တာပို့တာအပ်ပါပဲဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နင်းနံလေးကတော့စနေသားသမီးကန်ချာမှာကန်စာတာဟော့စတန်လေးပဲဖြစ်ပါတယ်မင်္ဂလာပါစနေသားသမီးခင်ဗျာ2024ဖေဖော်ဝါရီလစနေသားသမီးကန်ချာမှာကန်စာတာဆန်းဆက်တာမှာဆိုလို့ရှင်တာတိယကန်ထူးရှင်လို့ပြောလို့ရတာတိယကန်ထူးရှင်မွေးကြီးနဲ့ပတ်သက်ပြီးတော့လွန်ခဲ့တဲ့လားတွေကြမ်းကြနေတာတွေရာတင်ရထိုက်တဲ့မွေးကြီးကိစ္စရက်တွေအောင်မြင်မယ်။တနည်းအားဖြင့်ပြောထားဆိုထားတဲ့ကိစ္စတွေအောင်မြင်မယ်။ကျွေးမိအကျွေးကိစ္စတို့စက်ခွင့်ရမယ်။ရာတင်ရထိုက်တဲ့အကျွေးငွေတွေလည်းရရှိမယ်။တာတိယကံထူးရှင်တွေဖြစ်နေတာစက်နေသားသမီးများ။ဂျာမားကြီးစာတာဂျာမားကြီးကံဂျာမားစာတာဆက်ဆက်တာမှာဆိုလို့ရှင်ဂျာမားကြီးမှာကုကောင်းနဲ့ပတ်သက်တာခေါင်းအုံကောင်းခဲခေါင်းကိုက်ကျမရေးပိုင်းနဲ့ကယူဆိုင်ပေးရမယ်ဖေဖော်ဝါရီလ9ရက်ကနေဖေဖော်ဝါရီ18ရက်အတွင်းကန်ထူးမယ်ရောင်းရွေးကိစ္စတွေအောင်မြင်မယ်ဖွဲ့စားလုပ်ငန်းအင်ချမ်းပြေလုပ်ငန်းခရီးသွားလာမှုလုပ်ငန်းကိစ္စရက်တွေအောင်မြင်လိုက်ထုတ်လုပ်ငန်းလုပ်နေသူတို့အတွက်လည်းထုတ်ရက်ပိုင်းမှာတိတိတတ်တတ်အကျိုးပြုမယ်ဖေဖော်ဝါရီဒုတိယပတ်တတိယပတ်နှစ်ပတ်ဟာစနေသားသမီးအတွက်ကန်ထူးလောက်ကန်ကောင်းစေနဲ့လောက်ကံအကျိုးပေးစေမယ့်အချိန်ကကံကောင်းစေ။ဂျာမိုင်းပိုင်းဦးကောင်းနဲ့ပတ်သက်ပြီးနန္ဒကယူဆရမယ်။မညော်လင်ပဲ။ချွေထံငွေတဲ့ပြစ်စစ်ဝင်တာ။ဒါဆက်ရင်အင်ချမ်းကြီးတိုက်ခန့်တိုက်တာအဆောက်ဝယ်နေနိုင်တယ်။
ကံမိမ့်တဲ့အကံခါဏကံစားတာညံ့နေတာလေးကအိမ်အောင်ရေပရိပခဖြစ်နေတယ်။မင်းရောလည်းပဲလွယ်ပွဲမရပွဲဖြစ်တတ်တယ်။စိတ်သဘောထားမတတ်ဆိုင်ပဲလမ်းပေးရတဲ့ကိစ္စတွေပေါက်ပေါက်တတ်တယ်။ဒါလေးအထုပ်ကယူဆိုင်ပြီ။စိတ်ပါမှန်ပါဒေါသပါမှဖြစ်စေချင်။တန်လျက်ဖြစ်မိမ့်အိမ်အောင်ဘက်ကိုဒေထုံမြောက်ပြင်ပင်းကိုပြောဆိုတာ။နားယောင်စကားမတာလေ။ပရိပခါတွေကြုံတွေ့ရတယ်လို့ကယူဆိုင်ဖို့ဆံမြတ်တာရက်ခံတယ်။ဖေဖော်ဝါရီလကုန်ပိုင်းမှာနည်းနည်းလေးသွေးထွက်တန်ယူဖြစ်ခြင်းရှိတယ်။ဒါလေးကိုယူဆိုင်ပြီးပုံနဲ့ဆရာများကျွန်တော်များပုံနဲ့တော့ပြီးရင်ဆရာရန်တိုင်းတို့မှအထုမြတ်တာရက်ခတ်တော့ဖေဖော်ဝါရီလကုန်ဆိုလို့ရှိရင်ဖေဖော်ဝါရီ23 24 29လကုန်ရက်အတွင်းဒင်းနဲ့ကဖေဖော်ဝါရီရက်ထက်နဲ့တရက်တိုးတယ်29ရက်ကြရတယ်လားအဲ့တော့လကုန်ရက်ကလေးမှာသွေးထွက်တန်ယူတွေကယူဆိုင်ပါခိုင်းရစကားများတာလေတနည်းအဖြစ်ကိုကုန်နိုင်ရဲ့ကိုအမားလည်းကြီးမားသွားတတ်တယ်ဖြစ်ရှင်နေတဲ့အမအယုံကိုဒေါတာကိုပို့ပြီးထိမ့်ပိတ်ဖို့စာမြတ်တာရက်ခတ်လို့လေကယူလဲစိုက်ပေးပါလို့ဆရာအနေနဲ့အထုမြတ်တာရက်ခတ်လို့လေပေါ့နော်တတိထားပြရမှာကတတိပြုပြရမှာကဗုဒ္ဓဟူသားသမီးအင်္ဂါသားသမီးစိတ်အခမ်းမတဲ့နာလေထို့သူထုံနေတာတုံးနေတတိပြုပြဖို့စာမြတ်တာရက်ခတ်ကြာမကြီးပိုင်းမှာအူကောင်းကိုအထုကယူစိုက်ပေးပါကယူစိုက်ပေးမယ်တတိပြုပြမယ်မိမိနေအိမ်မှာမလိုလားအပ်တဲ့အသုံးဆောင်ပစ္စည်းတွေချင်းနဲ့စွန့်ပြစ်ပေးပေးပါတဏှာဖြင့်ပစ္စည်းကောင်းတွေဝယ်ယူနိုင်အောင်လက်ဆောင်ရတာကာဝရပြုတာတဏှာဖြင့်အိမ်မှာတာမိုးကြီးပစ္စည်းဖြစ်စော်တွေဝင်လာတဲ့အချိန်တွေမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်။ကံကောင်းလက်ကောင်းလုပ်ငန်းကိစ္စစီးပွားလေးတွေအောင်မြင်စေလိုတဲ့အတွက်ဖေဖော်ဝါရီ1ရက်မှဖေဖော်ဝါရီ29ရက်အတွင်းထက်မှာစနေနေ့များမှာမိမိဝင်းနဲ့စနေနေ့မိမိဝင်းနဲ့စနေနေ့ဖရာစေတီနောက်တက်လကောက်နော်ဖျားစိတ်တိုးနိုင်တာလကောက်မိမိနေအိမ်မှာတော့လကောက်မုံဖတ်ထုတ်တပတ်ကံများတက်လို့ပူဆော်ပိပိပါဘမဟုတ်ဖာတိလာရှင်ဆရာလေးတို့ဆွန်ဆန်စိတ်နောင်းလူတာတို့တနည်းအဖြစ်မရှိရှင်းရနှမ်းပါသူတို့ကိုလည်းမေတ္တာလက်ဆောင်ပေးလို့ရတယ်မုံဖတ်ထုတ်တက်လို့ပူဆော်ပိပိပါဤကဲ့သို့မုံဖတ်ထုတ်တက်လို့ခြင်းအဖြစ်လုပ်ငန်းကိစ္စစီးပွားလက်လာပါများလဲအောင်ရမယ်ဘေးဆိုးရန်ဆိုးအန်တယ်ဆိုးပေးချက်နဲ့ချက်ဖြစ်နေတဲ့ပြဿနာကိစ္စများလည်းပြေလည်သွားမယ်။လုပ်ငန်းရေးပိုင်လည်းအဆင်ပြေမယ်။ရုံရုံချီချီမပြတ်မကွက်ဆောင်ရွက်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေ။ကံတော်ဖွင့်မယ်။လုပ်ငန်းစီးပွားတို့အဆင်ပြေမယ်။ကောင်းချိုးထုတ်ထုတ်ပေါ့ပေါ့လာစေမယ်။အကျိုးပေးကိင္ကဏအဖြစ်ဆရာအနေနဲ့စားတာဆက်ဆက်တာမှာဆိုလို့ရှိရင်အကျိုးပြုစေမယ်။အကျိုးပေးနိုင်မယ်။ကံစားတာရှင်နေထက်မှာပါဝင်လို့နေနေပါလေ။ကံကောင်းချက်တို့ရောက်ရှိလို့လာနေပါလေနည်းနည်းလေးစိတ်ဒေါသလေးတွေထိမ့်ပြေးမယ်စိတ်ပန်းကိုပန်လို့ပန်းလေးတွေကြိုးစိုက်ပြေးမယ်မိမိစိတ်ပူးတိုင်းပိတ်ငန်းတို့လည်းအကျိုးပြုစေမယ်လုပ်ငန်းရုပ်တို့လည်းအဆင်ပြေစေမယ်နည်းနည်းလေးသတိပြုပေးရမှာကမြောက်ဖက်အရှိန်မြောက်ဖက်ခရီးသွားလာတာကြိုးစိုက်ပြေးရမယ်လက်ရစနဲ့ပတ်သက်တဲ့အန်တရဲ့ပိုင်းကိုသတိပြုပေးဖို့စနေသားသမီးကိုကျွန်တော်များပုံနဲ့တော့ပြီးတဲ့ဆရာနိုင်ထုမိုင်အင်ညာကနေအထုမေတ္တာရက်ခံပါရစေ